အားလုံးမင်္ဂလာပါကျွန်တော်ရဲ့ဆရာပိုင်ဒုတိယသတိတိ channel မှာပြန်လည်းပြီးကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ကျွန်တော် channel ကကျွန်တော်ရဲ့မိတ်ဆွေတွေကိုတောင်းဆိုလာတဲ့များလို့ကျွန်တော်တင်ပြလိုက်တယ်။39ခွာနေရတဲ့ဒုတိယမွေးကွက်နှစ်ကွက်ကိုလာရောက်ချပြပေးခြင်းဖြစ်ပါတယ်။အဲဒီတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးမစတဲ့ခင်မှာ channel ကို subscribe နေမယ်။ပြီးရင်ဒီဗီဒီယိုရဲ့လက်မှတ်တရားကို check နေမယ်။ comment မှာလည်း okay မင်္ဂလာပါလို့တရားခုမဲ့ပေးချပါအောင်ဗျာ။အဲဒါဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးစလိုက်မယ်။ဗီဒီယိုမစခင်ကျွန်တော်အကြောင်းအရာတစ်ခုပြောချင်တယ်။အဲဒါကတော့နောက်ထပ်ဗီဒီယိုတင်လို့ရှိရင်ကျွန်တော်ဒီ channel မှာတင်မယ်ဒါမှမဟုတ်ကျွန်တော် channel အစ်စ်မှာတွားပြီးတော့တင်ပြပါမယ်အဲ channel အစ်စ်မှာကျတော့ကျွန်တော်နေတိုင်းဖြစ်ဖြစ်မွေးကနေဖြစ်ဖြစ် 3D ကျွန်တော်တို့ခဏန်းကွက်တကွက်ကောင်းနေဖြစ်ဖြစ်တင်ပြပါမယ်အဲ့တော့လောလောဆယ်ကျွန်တော်ဒီ channel မှာတင်ပြီးလို့ရှိရင်အဲ့မှာတွားတင်လို့ရှိရင်လည်းကျွန်တော်မိတ်ဆွေတွေကိုဒီ channel မှာကျွန်တော်ဗီဒီယိုတစ်ပုဒ်တင်ပြီးတော့အားလုံးကိုပြောပါမယ်အဲ့တော့လောဆယ်တော့ကျွန်တော်ရဲ့39ခွန်ရတဲ့ဒုတိယမွေးကနှုတ်ကကိုတွားပြီးကြည့်ကြရအောင်โอเคပါဆိုတော့ကျွန်တော်ဗီဒီယိုလေးကနေအားလုံးကိုပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော်မိတ်ဆွေတို့ရင်းရက်ကလည်းတောင်းဆိုထားတာဆိုတော့ကျွန်တော်မတင်မနေရနဲ့ကျွန်တော်တင်ပေးလိုက်တာပါဒီကနေ့တင်ပေးမှာကတော့39ခွာနေရတဲ့အဲတူဒီမွေးကွက်ကိုတင်ပေးခြင်းဖြစ်ပါတယ်နှစ်ကွက်ပဲဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစားဆုံးကြည့်ရှုပေးပါဒါဆိုရင်ကျွန်တော်ခေါင်းစဉ်ကတော့မထိုးတော့ဘူးဒီမှာတခါတည်းရေးပြလိုက်တော့မယ်နော်39ခွန်ဗျာကျွန်တော်ထွက်ခဲ့တာအဲလွန်ခဲ့တဲ့ဟိုအနေနဲ့ထွက်ခဲ့တဲ့39ခွန်လို့ကျွန်တော်ဒီမှာရေးလိုက်မယ်ကဲဗီဒီယိုလေးအစားဆုံးကြည့်ပြီးပါဒါမှမိတ်ဆွေတို့ကနားလည်မှာဖြစ်ပါတယ်နော်ကဲဒါဆိုကျွန်တော်ဒါလေးကိုကနန်းလေးနည်းနည်းလေးကြည့်ပေးမယ်။ပစလုံးပို့ပြီးမြင်တာထင်တာရှိအောင်နော်။အဲ39ခွန်လို့ကျွန်တော်ရည်ထားပြီးသွားပြီ။ခဲဆိုရင်39ခွန်ကိုကျွန်တော်တို့က39ခွန်ဟုတ်ပြီနော်။ဒါလေးကိုကျွန်တော်တို့ကစားပေးရမယ်။39ခွန်ကိုကျွန်တော်တို့က 3D ဖြစ်တဲ့အတွက်3နဲ့စားပေးမယ်ဗျာ။နော်။3နဲ့စားပေးမယ်။ဒါဆိုစားလိုက်ကြရအောင်။ကနန်းလေးနည်းနည်းလေးကျွန်တော်ကြည့်ပေးမယ်နော်မစ္စတာโอเคဒီ analysis ပို့ပြင်။ဒါဆိုကျွန်တော်3နဲ့စားမယ်ဆိုရင်ကျွန်တော်ဒီမှာ33လीကျွန်တော်တို့ဒီမှာ9ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ဘယ်လောက်ကျွင်းလဲ3ညာကျွင်းခွန်ဩဆွဲချ324 6ကျွန်တော်တို့ဘာကျွင်းလဲ1ကျွင်းပါတယ်ဟုတ်ပြီเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကျွင်းတာက1နောက်ပေါ့ရလက်လေးကကျွန်တော်တို့3နှစ်ဆိုပြီးရရှိပါတယ်ဒါလေးကိုခဏမှတ်ထားပြီးမယ်ဒါဆိုရင်ကျွန်တော်နောက်ထပ်ဂရန်ထုတ်มาဆိုကျွန်တော်တစ်ချက်ဒီဘက်သွားလိုက်ကြမယ်เนาะဒါဆိုလို့ရှိရင်ကျွန်တော်39ခွန်ဆိုတော့3ညရဲ့9ရဲ့ခွန်လေးရဲ့ကျွန်တော်3လုံးပေါင်းပေးရမယ်ဟုတ်ပြီနော်3ညရဲ့9ရဲ့ခွန်ပေါင်း3ညရဲ့9ရဲ့ပေါင်းတော့9ပါပဲ9ရဲ့ခွန်ရဲ့ပေါင်းတော့ကျွန်တော်တို့6လို့ရရှိပါတယ်ဗျအဲ့ဒီက6ကိုကျွန်တော်ထိုင်းနှက်ခတ်ပြောင်းမယ်ထိုင်းရဲ့နှက်ခတ်ကတော့အားလုံးသိကြမယ်လို့ထင်ပါတယ်ထိုင်းရဲ့နှက်ခတ်ကကျွန်တော်6ရဲ့ထိုင်းနှက်ခတ်ဆိုရင်တော့1ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ6ရဲ့ထိုင်းနှက်ခတ်အနေနဲ့1လို့ရေးထားလိုက်မယ်ဒါပြီးလို့ရှိရင်တော့ကျွန်တော်အပေါ်မှာရလက်ထားလဲကျွန်တော်3နှစ်လေးရှိပါသေးတယ်အဲ့ဒီ3နှစ်လေးကိုလည်းကျွန်တော်တို့ကပေါင်းပေးလိုက်ပါ3နှစ်လေးကိုပေါင်းလို့လည်းကျွန်တော်ဗာရလဲ5လို့ရရှိပါတယ်တဲ့ဗျကဲခဏလေးနည်းနည်းလေးအောက်ဆောင်းသွားရင်နော်5နှစ်အဲ့ဒီက sorry 5ပေါ့နော်အဲ5ကိုလည်းကျွန်တော်တို့3နှစ်ပေါင်းခြင်းလဲ5ရတယ်အဲ့ဒီက5ကိုလည်းကျွန်တော်တို့ထိုင်းနှက်ခတ်ပြောင်းမယ်ဆိုတော့5ရဲ့ထိုင်းနှက်ခတ်က8ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ8ဆိုတဲ့ခဏလေးလုံးရပါပြီဒီမှာဆိုရင်ကျွန်တော်တို့2ဆိုတဲ့ခဏလေးလုံးရမယ်ဒီမှာ8ဆိုတဲ့ခဏလေးလုံးရပြီဒါဆိုလို့ကျွန်တော်ဆက်တော့အကျွင်းလေးပါခြင်းတယ်ဟောဒီမှာကျွန်တော်အကျွင်းလေး1ကျွင်းထားတယ်အဲ့ဒီက join တက်လေးကတော့ကျွန်တော်ပေါင်းစရာမရှိတဲ့အတွက်တက်လို့ပဲရေးလိုက်ပါမယ်တဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီက1လေးရဲ့ကျွန်တော်တို့ထိုင်းနှက်ခတ်တပြထိုင်းနှက်ခတ်1ရဲ့ထိုင်းနှက်ခတ်က3ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ရရှိထားတဲ့ခဏလေးက2ရဲ့8ရဲ့3ရဲ့ဖြစ်ပါတယ်2 8 3ဆိုတဲ့ခဏလေးပဲဖြစ်ပါတယ်အဲ့ဒီကခဏလေးကိုကျွန်တော်ကစင်ပေးမယ်ဗျာ2 8 3ဆိုတဲ့ခဏလေးပေါ့နော်အဲ့တော့ကျွန်တော်2 8 3ပေါ့ဗျာကဲဒီခဏလေးကိုကျွန်တော်စင်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာရရှိထားတဲ့ကဏ္ဍလေး3လုံးက2 8 3ဆိုတဲ့ကဏ္ဍလေးဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာကဏ္ဍဆင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ2ရယ်8ရယ်ဆိုရင်ကျွန်တော်တို့က2 8ပေါ့ဗျာ။ဟုတ်ပြီနော်။ဗီဒီယိုလေးကိုမကြော်ဘဲနဲ့အစားဆုံးကြည့်ပြီးပါဒါမှမိတ်ဆွေတို့လည်းပို့ပြီးတော့နားလဲပါပေါ့နော်။ဘို့ဆိုရင်ကျွန်တော်တွက်ပြတာတွက်တာတွက်ပြသွားရည်မိတ်ဆွေတို့နားမလဲဆိုရင်ကျွန်တော်တေးရလကားဖြစ်တယ်ပေါ့နော်။အဲ့တော့ကဲ။ပို့ရင်တာထင်တာရှိအောင်ဆွဲလိုက်ပြီဗျာ။2 8တော့2ရယ်8ဆိုတော့ဒီမှာ2 8အဲ့တော့2 8ဆိုတော့ဒီမှာ2 8 8ရယ်3ရယ်ဆိုတော့ကျွန်တော်တို့8 3ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဒီမှာ2 3အဲဒီက3လုံးကဲဒီ3လုံးဒီမှာကျွန်တော်ချွင်းချက်ကရှိတယ်မင်းစတို့တွေ့လားချွင်းချက်ကရှိတယ်ကျွန်တော်ပြမယ်ဟာဒီမှာ3လုံးလေးရထားတယ်ဗျာ2 8 8 3ကျွန်တော် 2 3အဲဒီက3လုံးလေးတည်းကကျွန်တော်တို့ကလွန်ခဲ့တဲ့ကျွန်တော်တို့တနေ့လား sorry အင်္ဂါနေ့ကလားကြာတာကြာတာပရိနေ့ကထင်တယ်ကျွန်တော်ကြာတာပရိနေ့မှာဘာထွက်ခဲ့လဲဆိုတော့ကျွန်တော်ဒီမှာ8 3ဆိုတဲ့ကဏ္ဍထွက်တာရှိတယ်အမျိုးကျွန်တော်ခါရေးပြပြမယ်နော်ဒါဆိုလို့ရှိရင်မင်းစတို့ရဲ့မွေးကောက်ကနှစ်ကွက်ပဲကြမ်းမယ်ဗျာနော်လောဆယ်ဒီမှာ2 8 8 3 2 3လေးရ8 3လေးကကျွန်တော်ထွက်ပြီးစားဆိုတာလေးကိုကျွန်တော်ပြရမယ်ခင်ဗျာဒါကျွန်တော်တို့မွေးဘောကနှစ်ကွက်ပဲကြမ်းအဲကဏ္ဍလေးကျွန်တော်ဘေးရက်မှာထွက်ထားလေးကျွန်တော်ဟိုဟာနေတဲ့လေးကျွန်တော်တစ်ချက်သွားပြီးကြည့်လာပါဗျာနော်ဒီ8 3လေးကဘေးရက်မှာထွက်ထားတာလေးတစ်ချက်ကြည့်မယ်
ရှစ်သုံးလေးကအော်ဒီမှာတွေ့ပြီဗျာဒီမှာတော့မိတ်ဆွေတို့တစ်ချက်ကြည့်ပါဒီမှာနေခင်း၄နာရီခွဲမှာထွက်သွားခဲ့တာပါကျွန်တော်တို့ဂျာတာပရီနေကနော်ကျွန်တော်ဗာလေးနဲ့ပြအစိမ့်နဲ့ပဲပြအစိမ့်နဲ့များတာမြင်သာထင်သာရှိရဟောဒီမှာရှစ်သုံးတွေ့လာမိတ်ဆွေတို့ရှစ်သုံးလေးကထွက်ပြီးသားဒါဆိုလို့ရှိရင်ရှစ်သုံးကထွက်ပြီးသားဆိုတော့မိတ်ဆွေတို့အတွက်မွေးရမယ့်နှစ်ကွက်ကဘာဖြစ်သွားမလဲကျွန်တော်ရှစ်သုံးကိုဖယ်တိုင်းပေါ့နော်ရှစ်သုံးကိုဖယ်လို့ရှိရင်ကျွန်တော်ကြံတာကနှစ်ရှစ်ရဲ့နှစ်သုံးရဲ့နှစ်ကွက်ပဲကျမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့39ခွာနေရတဲ့တူးဒီမွေးကွက်ကနှစ်ကွက်ပဲရှိတယ်နော်အဲ့တော့နှစ်ရှစ်ရဲ့နှစ်သုံးလေးရဲ့မွေးပါဒါဆိုကျွန်တော်ရေးလိုက်မယ်39ခွာမှရတဲ့မွေးဆိုပြီးရေးလိုက်တော့မယ်အတူကောက်ကြဒါဆိုလို့ရှိရင်မွေးကွက်ကနှစ်ရှစ်နှစ်သုံးနှုတ်ကပဲโอเคစံလေးကို subscribe တယောက်တစ်ချက်နှိပ်ခဲ့မယ်ဗီဒီယိုလေးလည်းတစ်မတစ်ယောက်တစ်ချက်နှိပ်ပါမယ်အားလုံးပဲဘိုင်ပါနောက်ရက်ဗီဒီယိုမှာပြန်တွေ့ပါမယ်